อาเซียนอันพ่อเวงงานในงานกาลีเดอร์อุซิจูดุยฮะสกังสีอุซงจิมบาร์เออาเซียนลีเดอร์อุซิจูดุยเอเจนเซมิอาสีเวโกเตียฟูสเตมาลาสันเนียนิการีสังหารเนติลีเอจ่าเนบิโรโกยาวชิลาบาร์เอดีอาเซียนลีเดอร์อุซิจูยี่มันในงานโอยาวลาจิมาเบสกังสีฮะสกายไดเอ็นโดเปเลอายารอโกดายมูมิโอเนเน่มันเลไดงาโมโกมิโอเน่ดิมาลีจองไตแค่หมู่บองอเจ่ง20แท้มะเน่ปิลุกเก่บาเดดีไตแค่หมู่ด้วยยอกดีตากัน2อูเตซงบีลู6000จอโอ้ยซ่นขวาถั่วปีเก่หยาบาเดสกายไดอินดอมิโอเน่คียนซัดยัวกาพงจีจองโกเซตเตมาลา15เยเน่มะนี่กาญาบายกาเจ็ดไตเลยินดิซินลายอกบงเจ้เก่ดาจอกดีตากัน2อูเตซงเก่บาเดเตซงตูรีฮาตัดดอ89เนวาร59วาရှိတဲ့ចောင်းနိုင်ဆရာတော်အရှင်ရာဇိန်ဒါနဲ့အသက်42နှစ်အရွယ်ကပ္ပိယကိုဝင်းသိန်းတို့ဖြစ်တယ်လို့ဒေသခံတူက RFA ကိုပြောပါတယ်7နှစ်လောက်ကိုဗျ7နှစ်လောက်ကိုခုံးចောင်းကိုနေရင်လည်းအခြားခံရတယ်အဲ့ဒါပြီးတော့ဆက်ခါပဲပြည်ရနေအဲ့တော့နေမဟောင်းရနေထုတ်တယ်ခြံကခုံးចောင်းပဲဆရာတော်တပါးပြန်တော်မူတယ်အရာသားတယောက်ပြီးတယ်အော်ညာတော့တော့ยาที่เขาเลยอะไรวะขนาดนั้นตัวที่นี่ก็ว่าเราที่ยิงเราไม่พูดมาเสียเราว่าจะอยู่มาสู้ไว้ลุ่มๆมีจ้าเราวะบางทีเขาไม่น่าไว้ใจแต่เราเราซื้อมาตากงเป็นว่าเราว่าไอ้ตาก็ยิ่งว่าประมาณตาอินโอมิโอเนี่ยเซตไม่ได้วิ่งเลยขี้อันซะกงยัวมาเอ็งยี่เตียตั้งสังหารเอ็งชิบาร์เดยัวนี่ไต่เว็บจะปวารามชิบะเสกองสิตะก็ลีเน่บงเจ้าไต่ไข่เข็ดอะไรรู้เปล่าเด้ဘုဂုတိုင်မုံမြို့နယ်ကရွာတွေကိုလည်းစက်တင်ဘာလ14ရက်နေ့မနေ့စန္ဒာရီပတ်ဝန်းကျင်မှာရခိုင်ရင်30နဲ့73ကျင်းလာရောက်ပြစ်ခတ်ခဲ့တယ်လို့ကရင်မျိုးသားအစည်းအရုံး KNU ကထုတ်ပြန်ပါတယ်လေကြောင်းတိုက်ခတ်မှုကြောင့်ရွာလုံးကျွတ်ထွက်ပြေးရတာလို့ဒေသခံတူကပြောပြပါတယ်ဒီတော့မှတော့ကျွန်တော်တို့သူတို့ဘက်ကိုသွားပြီးဆိတ်ဆောင်သွားနေတာလေအမှန်လေရင်လည်းကပြတော့ကျွန်တော်တို့ရွာလူတွေဒီဘက်ကိုပြလာကြင်းမယ်အောင်ကျွန်တော်တို့ဘက်ကိုကျွန်တော်တို့ဘက်ကနည်းနည်းပြန်နေကြအောင်သူတို့ရွာတွေအကောင်ဆုံးကလည်းဆိတ်ဆောင်အကောင်ဆုံးထွက်ပြေးတာပဲဒေသခံတွေဟာလေကြောင်းအန်ရဲ့ဆစ်ချရတဲ့အခြေအနေမရှိတာကြောင့်နေရမပြတ်နိုင်သေးပဲနီးစပ်ရာရွာတွေနဲ့တောတောင်တွေထဲမှာဆက်ပြီးတိမ်းရှောင်နေကြတယ်လို့ဆိုပါတယ်ရွာ၅ရွာကလူဦးရေ9000ကျော်โอ้ยซ่นขวาถั่วปีติ้งช่องเนี่ยได้หลุ KNU ก็สเตมาล่า15ปีนี่มาตะเถินทุบเปลี่ยนเกบาระอลาดูเวมันดลีไตโมโกมยุเนก้งสันยัวอนีโกสเตมาล่า15ปีญะนี่บังกาเจ็ดไตเลยเนี่ย15นาทีนี้วาลายอกปิดขัดเกบาระสิกองสีตัดเนี่ยตะอานမျိုးသားตัดมรอ TNL တို့ก้งสันยัวอนีไตปวยผิดปွားပြီးတဲ့နောက်สิกองสีကလီရင်เนี่ยဘုံเจ้ไต่ไข่เกดาလို့ဒေသခံတွေကပြောပါတယ်အခုနောက်ပိုင်းစစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုတွေကိုမကြာခဏပြုတ်လုနေတယ်လို့ TNL ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးမိုင်အဲကျော်ကပြောပါတယ်2015ဝင်းကျင်လောက်ကတည်းကဒီနှုတ်ခွဲကိုတာရုံဒီလေကြောင်းတွေနဲ့လာရောက်တိုက်ခိုက်တာလည်းရှိတယ်သူတို့ဘက်ကအကြဆုံးအများတဲ့အချိန်ကအများဆုံးကတော့ဒီလေကြောင်းတိုက်ခိုက်မှုနဲ့ကွာတိုက်ခိုက်တာဘဝတူပူတွေ့ရတာပေါ့အဲ့ဒီနောက်ပိုင်းမှာအရင်ကအကြဆုံးမှုရှိရှိမရှိချိဘနာတိုက်ပွဲရှိတဲ့နေရာမရောမရှိတဲ့နေရာဒီအရပ်ပဲရုပ်ဒီမှာတိုက်ခတ်တာလို့လည်းရှိတယ်ပြီးခရက်ဒီအလာဆင်ကျွန်တော်ဆယ်လန်အထက်နာတောင်ကုန်းတောင်ကျောဆင်တော့တိုက်ပွဲမဖြစ်ပွားလဲအဲ့ဒါလည်းကြည့်လို့ရင်းနဲ့လာရောက်တိုက်ခိုက်မှုလည်းရှိတယ်စစ်ကောင်စီတပ်နဲ့ TNL ကြား2023ခုနှစ်ဇူလိုင်လ23ရက်နေ့ကစလို့တိုက်ပွဲမကြာခဏဖြစ်ပွားလာပြီးတလားကျော်အချိန်တွင်တိုက်ပွဲအချိန်ကြီး40ဖြစ်လာတယ်လို့သူကပြောပါတယ်ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကအရသာပြစ်မှတ်တွေကိုပဲလေကြောင်းသုံးတိုက်ခိုက်ခဲ့တာလို့ဒုတိယဗိုလ်မှူးကြီးမိုင်အဲကျော်ကပြောပါတယ်ဒီတိုက်ခိုက်မှုတွေနဲ့ပတ်သက်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့အဆက်သွယ်လုပ်လို့မရပါဘူးခင်ဗျာအရသာတွေကိုလေကြောင်းကနေဥတီတိုက်ခတ်နေတဲ့စစ်ကောင်စီဥဆောင်တဲ့လေတပ်ဦးစီးချုပ်စီဝေးကိုအာဆီယံနိုင်ငံတွေမတက်ရောက်သင့်ဘူးလို့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH ပြောရေးဆိုခွင့်ရှိသူဦးစီသူမောင်ကပြောပါတယ်စီရေးပြတ်မမဟုတ်တဲ့အရက်သားတွေကိုဥတီလေကြောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတော့စစ်ရာဇဝမှုလူသားမျိုးနဲ့ဝချူးလို့နဲ့ဒါရာဇဝမှုတွေပေါ့ဒါလူ့ခွင့်ချိုးဖောက်မှုတွေဆူဆူရှိနေတဲ့အခြေအနေတွေကို
ดาติมีนี่บาลีเนี่ยดีลูมิวลาเต็ดสูงสิดาจันพัตพยามูกูอาบียะชาวเดย์สุเอตบุเน่ดาจันรู้ท้าวยานิพิเดดาลูกาจินซานามุกุยีเรลูอันนี่ละเซเชตันโจลาวชินีเรดีจันรู้มีมาในงานเย่ดาปีรุ่นเซจีพินีเรจีนีมาจันพัตไตไคมูดาลีจาวันไตไคนีเรจีมาดีลูมิวดีอาซีแอนดีเดกาวยุติยูมันนีลากันกูดีปีโรมาลูกเดย์สุรากานาพิเดนစစ်ကောင်စီဦးဆောင်တဲ့အာဆီယံလီဒါဦးစီးချုပ်အစည်းအဝေးကိုမတရောက်ဖို့ပြည်တွင်းပြည်ပအဖွဲ့အစည်းတွေကကန့်ကွက်တားဆီးနေတဲ့ကြားကပဲဘရူနိုင်း၊ကမ္ဘောဒီးယား၊ဗီယက်နမ်နဲ့လာအိုထိုင်းနိုင်ငံကဒေသအကြီးအကဲတွေလူကိုယ်တိုင်တက်ရောက်ခဲ့ကြပါတယ်။စင်ကာပူနဲ့ဖိလစ်ပိုင်နိုင်ငံတွေကဒီအစည်းအဝေးကိုဗီဒီယိုသတင်းစကားပေးပို့ခဲ့ပေမဲ့မလေးရှားနဲ့အင်ဒိုနီးရှားတို့ကလူကိုယ်တိုင်လာရောက်တာမရှိသလိုဗီဒီယိုသတင်းစကားလည်းပေးပို့ခဲ့တာမရှိပါဘူးခင်ဗျာ။ကျွန်တော်တင်အောင်ခိုင်မှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့ကနေစူးစီးတင်ပြခဲ့တာပါ။